ဗုဒ္ဓဘုံကိုနေကြတက်စင်ထားတဲ့ဒီဇိုင်းအကြောင်းညာကိုလူမှုကွန်ရက်မှာတင်ခဲ့လို့တရားစွဲဆိုခံထားရတဲ့ဖီကတ်စတိုဘာဆိုင်ရှင်ပါဝင်သုံးဦးကိုဒီဇင်ဘာလ2ရက်နေ့ကဗဟန်းမြို့နယ်တရားရုံးမှာထုတ်တာချိန်ရုံးထုတ်စစ်ဆေးခဲ့ပါတယ်။အခုရုံးချိန်မှာစိုင်းပိုင်ရှင်ဖြစ်သူထွန်းသူရိနဲ့စိုင်းမန်နေဂျာထုတ်ကိုကိုလင်းတို့ကိုစစ်ဆေးခဲ့ပြီး၎င်းတို့နှစ်ဦးလုံးကအဆ
ကိုတင်ခဲ့တာကိုလည်းသူ့အနေနဲ့မသိရှိဘဲမိတ်ဆွေကဖုန်းဆက်ကြပြီးခဲ့ပါတယ်။ ပုဒ်ဘုံကိုလူမှုကွန်ရက်ကိုတင်ခဲ့တာကိုလည်းသူ့အနေနဲ့မသိရှိဘဲမိတ်ဆွေကဖုန်းဆက်ပြီးဖြုတ်ချခံခဲ့ကြောင်းလူမှုကွန်ရက်ကိုတင်ခဲ့တဲ့ကိစ္စကိုညွှန်ကြားခဲ့ခြင်းမရှိသလိုဖြစ်စဉ်ဟာလည်းဆိုင်တွင်းမှာမဟုတ်ဘဲလူမှုကွန်ရက်မှာဖြစ်ပွားခဲ့တဲ့အတွက်ဒီဖြစ်ရပ်နဲ့ပတ်သက်ပြီးတာဝန်ယူနိုင်ကြောင်းနဲ့အပြစ်မရှိကြောင်းရှောင်လွှဲချက်ပေးထွက်ဆိုခဲ့ပ
ဒီကိစ္စမှာပြည်သူ့ကိုတိကျတဲ့အခြေအနေနဲ့ဒီကိစ္စကိုဘာမှအဆန်းခံမနေကြဖြစ်တလောက်ကိုကြံ့ငါသိန်းနဲ့အလုံးစာဝင်ခဲ့တာဖြစ်တယ်လို့ထွက်ဆိုခဲ့ပါတယ်။သူဟာဖီလီယက်လက်အောက်မှာအလုံးလုံးနေရသူဖြစ်ပြီးသူ့အနေနဲ့ဒီကိစ္စမှာပြုလုပ်ခြင်းမရှိတလို့သိရှိခြင်းလည်းမရှိတာကြောင့်သူ့မှာအပြစ်မရှိကြောင်းရှောက်လဲကြပေးခဲ့ပါတယ်။ ဒါပြင်ပြည်မှုဆိုင်ရာပုံမှန်တရားရှိစရှိကိုဖောက်ပြန်မှုနဲ့ဗဟန်းမျိုးနဲ့လူအုပ်ချုပ်ရေးမှုဥတန်းတိုက်ကတရားလိုပြုလုပ်ခါတရားဆွဲဆိုခဲ့တဲ့အမှုကိုလည်းတရားလိုထွက်ဆိုချက်ကိုစစ်ဆေးခဲ့ပါတယ်။